ต้องมันเนี่ยเป็นเพียงเลี้ยงงานเลี้ยงดีในละมังลงแม่ดีในอารมณ์หอบปูไว้ตรงป่าแม่ไว้ตรงมือชิลูเชียนยีแต่ปูกูนายตะเล่าเลยกลายบิดอลงลุยาเลยเนาะจนเอาพี่ทาร์เรตไปแล้วกูกูลงมาเตะกัดทาร์บิดอเอลิมิวสวยมาไล่ดานเนาะกูลงอาหูมาตรงมาบูดีละมังเนี่ยอาหูไปตรงมาเลยถ้าก้านายตะเล่าพอเนาะเบ็ดขาญาตะขาไอ้ด่า25ขา20ขา25ขา30ขากูนายตะหลอกลุลุยาเดจนอดีนี่တော့30လောက်ထားတယ်သူကအဝိတ်တုံးမြများနဲ့အခောက်ရည်နည်းနည်းလုံးလို့ရှင်ကြွက်သားထွက်တယ်ဝိတ်တုံးနည်းနည်းနဲ့အခောက်ရည်မြများလုံးရင်အစီချတယ်ကိုလိုချင်တဲ့အတိုင်းလုံးပေါ့နော်เน่ติဟုတ်ပြီတက်တက်တမျိုးပြောင်းမယ် तू อ่ะလေခဏလုံးကအလျားလိုက်ไก่နဲ့အခုထောင်းလိုက်ไก่နဲ့ကျွန်တော်လက်ပြလိုက်တဲ့နေရာရဲ့ကြွက်သားကိုထိတာเนาะလုံးတဲ့ပုံစံကတော့အတူတူပဲไก่နဲ့အဲပုံစံပဲမတူတာဒီဥစ္စာလည်းအတူတူပါပဲလက်မောင်းကိုပဲအားပြုတ်ပြီးတော့သွားတာเนาะကိုလုံးရဲ့အားကိုမတုံးပါဘူးကိုနိုင်တလောက်လုံးလို့ရပါတယ် तू อ่ะလေမြန်မြန်လှုပ်တာတဲ့ဖြည်းဖြည်းလေးတွားတာကပို့ပြီးတော့ကြွက်သားကိုထိရောက်စေတယ်နော2 3 okay ပြီးသွားပြီတကယ်လို့အလေးတုံးမကင်ဘဲနဲ့အလွတ်ပဲတွားခြင်းလည်းရရင်เนาะဆဆချင်းလုပ်တယ်အလေးတုံးကင်ရင်မနိုင်ဘူးဆိုရင်လုံးဝမပါဘူးကျွန်တော်ခုပြတဲ့အတိုင်းပဲအလွတ်ပဲတွားအတူတူပဲရောက်အကျိုးတက်ရောက်တယ်ပေါ့เนาะမလုပ်တာထက်ဆိုင်တော့အကုန်လုံးကအကျိုးတက်ရောက်တယ်လွယ်လွယ်လေးเนาะကျေးဇူးတင်ပါတယ်